တာမွေကသူ့မှာတာမွေဈေးဆိုတာရှိတယ်ကွယ်တာမွေဈေးကိုအစ်ပြန်ဆောက်မယ်ဆိုပြီးသူတို့ဆောက်လိုက်တယ်ဆောက်လိုက်တဲ့အချိန်မှာအခုတာမွေပလာဇာကြီးဖြစ်သွားတာပေါ့နော်တာမွေပလာဇာကြီးမှာတာမွေဈေးသူဈေးသားတွေကိုပြန်ထည့်တဲ့အခါတန်ငါကုံစိမ့်မပါရွှေဆိုင်နဲ့အလှကုံထေဆိုင်တွေထည့်လို့ရမယ်ဆိုပြီးတော့ခေါ်သွားတယ်တာမွေဈေးကြီးကနှစ်ချမ်းပွဲသွားတယ်ပြဿနာက1993ခုနှစ်မှာအန်တီရိုးကိုတာမွေဈေးကိုဖျက်လိုက်တယ်အန်တီရိုးကိုကြတော့ဒီတင်ချိုင်ကုန်းပေါ့နော်အခုတရုတ်တင်ချိုင်ကုန်းကိုပို့လိုက်တယ်အဲ1993ခုနှစ်မှာ1994ခုနှစ်မှာကြတော့ဈေးကြီးကပြီးသွားပြီဆိုပြီးတော့အဲ့လိုကိုတဝက်ဒီတဝက်ကိုပို့လိုက်တယ်တင်ချိုင်ကုန်းမှာတဝက်ထားခဲ့တယ်နောက်ပြီးတော့ဒီအခုပလာဇာကိုတဝက်ပို့လိုက်ဈေးကြီးနှစ်ချမ်းပွဲသွားတဲ့အခါပလာဇာမှာရှိတဲ့လူတွေအလုံးမဖြစ်ဒီမှာကြံခဲ့တဲ့လူတွေအလုံးမဖြစ်ဘူးအဲ့တော့ပလာဇာကိုပို့လိုက်တဲ့ဈေးတွေကိုကြတော့သူတို့ကဘာလုပ်လိုက်လဲဆိုရင်စီပင်ကဆိုင်ကန်းတွေကိုတိမ့်လိုက်တယ်တိမ့်ပြီးတော့သူတို့ကိုကိုယ့်ဘက်မှာငွေသွင်းခိုင်းပြီးတော့ဆိုင်နေရာပြန်ပေးတယ်သူတို့အလုံးမဖြစ်တဲ့အခါသူတို့ကဒီဘက်ကိုပြန်ပြောင်းလာပြီးတော့ဆိုင်ကန်းတွေကိုအငှားနဲ့ပြန်ရောင်းရတယ်သူတို့ရဲ့မူလဆိုင်ကန်းကိုငှားပြီးတော့ပြန်ရောင်းရတယ်ပြန်ရောင်းတော့ခုလိုမျိုးဒုက္ခခံခဲ့ရ9နှစ်လောက်ကတော်တော်ဒုက္ခခံခဲ့ရတယ်9နှစ်လောက်ကိုဒုက္ခခံပြီးမှအခု18နှစ်ကာလကြာသွားတဲ့အချိန်မှာဒီတာမွေဈေးကိုနောက်တစ်ဖန်ပြန်လေဖြစ်မယ်ဆိုပြီးတော့အမိန်ကထုတ်လာထုတ်လာတဲ့အခါအန်ဒီတို့ဈေးသူဈေးသားတွေမှာတစ်ခါလေးနာနှစ်ခါလေးနာအခုတစ်ခါထပ်နာရအောင်လို့ဆိုရင်ဘယ်လိုမှမခံမရနိုင်ဖြစ်ကြတယ်ဈေးများဌာနပေါ့နော်ဈေးများဌာနကဥမောင်မောင်အေးဘိုးကြီးမောင်မောင်အေးပေါ့သူကဒုက္ခနာခွင့်ပြုအခုသူကဘယ်လိုပြောတာလဲဆိုရင်အန်ဒီတို့ကိုတာမွေဈေးကိုဒီအခုဓာတ်ဆီဆိုင်ဘေးနားမှာနေရာချထားပေးမယ်ဈေးတွေအပြီးပြောင်းပေးရမယ်ဆိုင်ခန်းကိုအလကားပေးမယ်အဲ့ဒီလိုပြောတယ်ကမုန်းပွင့်ကဆောက်ပေးမယ်လို့လည်းပြောတယ်အစင်ကမပြေနိုင်ဘူးဘယ်လိုမှဘယ်လိုမှမပြေနိုင်ဘူးဆိုတာအန်ဒီတင်ပြမယ်နော်ဒီဘက်မှာဓာတ်ဆီဆိုင်ရှိတယ်ဒီဘက်မှာမြစ်တန်ရင်းဈေးရှိတယ်။အနောက်ဘက်မှာတာမွေလေးတန်ရင်းဈေးရှိတယ်။ဟောဒီဘက်ကိုတစ်ချက်လှည့်လိုက်မယ်ဆိုလို့ရှိရင်ရာပြည့်ဈေးဆိုတာရှိတယ်။ရာပြည့်ဈေးကအခုအစင်းကြီးဈေးကြီးဖြစ်တော့မယ်။ဆောက်တော့မယ်။သူ့နေရာကိုသူ့ကိုပြင်ပေးမယ်။အန်ဒီတို့ကိုကြာတော့နှစ်ထပ်ဈေးလုပ်ပေးမယ်လို့ပြောတယ်။အဲ့ဒီရဲ့နေရာအနေထားမှာအခုလက်ရှိအန်ဒီတို့ဆိုင်ခန်းတွေကိုဖြစ်မယ်ဆိုဘလို့မှမဆန့်ဘူး။ဘလို့မှမဆန့်တော့တဲ့နေရာကိုသူတို့ဘလို့အကြံနဲ့အန်ဒီတို့ကိုဖြစ်မယ်ဆိုတာစဉ်းစားလို့ရအောင်။ဈေးတွေဘက်ကဖြစ်စေခြင်းကတော့ဈေးတွေကပထမမူလတာမွေဈေးနေရာကိုလည်းဆုံးချုပ်ခဲ့ရတဲ့အတွက်ကြောင့်အခုဒီနေရာမှာပဲအခုလက်ရှိရောင်းနေတဲ့တရုတ်တင်းချမ်းမြေပုံမှာပဲအစင်မြင့်ဈေးဆောက်ပြီးတော့ဈေးတွေအလုံးကိုတကင်းပြီးပေးစေခြင်း